kama chang le ne be ma ji ma ye lo mi nai ne ye ya say ku ye say ku re ne be you the kind of lay ain ma chen in a bully na me ba le na me ba ba nya nya ne la twi ne shi yao yin ga de chao du re tou re de hey ya na na lo na le ga ni ni yao de twa be kin chou mi ya de nga shin kong nan re go ne ma mien bu la kwe မပြောရဲ့သူစွန်အားခင်းနေလေအလွမ်းတော့ကတတိပေးလို့နေတယ်ဝိမေစွာမမကြုံမှုတွေအပြင်းပြင်းတွေ့တယ်မေးအတွေ့ခွင့်ရတာသိစမ်းချင်ငါစိတ်ကူးရင်စိတ်ကူးရင်းနေပေ you I got a lay in my chain in a bullet and me ba le na me ba ba nya nya ne chao du re tou re de hey ya na na lo na le ga ni ni yao de twa pe yin chou mi ya de nga shin kong nan rui go ne ma mien mu la kwe ko ma ni le chi pi ya ma de kharo da da si ai lo tu ma a twa a mien ga pya tha lo nga pa chi tu nau ka thong ko tai de ba twa ya ma ma ti kong go pi kong ne pe nga yo ga twan pi di ma hey lo ko ne tu ဖက်လက်မလို့ရေးလက်မဆိုင်တာကိုမရှက်ဖဲနဲ့ကြုံနောက်ကလိုက်ရမဆော့ဘူးဒီအထဲမှာပြန်ချင်းမဲ့သူ့အဖို့ကိုမျက်လက်မထုံးဟာသူ့ကိုပြောဖို့အားမွေးရမယ်သူပါလေးကလည်းနဲ့ရအားမွေးမှာပဲသူသွားလေးကလည်းရင်းရင်းတအားဖွေးတာပဲသူကကတဲ့ကောင်းနေပြင်းဖို့အားစရှာဝဲဟောသူ့ကိုစားပေးဖို့ဒွဲ့လာပါတော့ရေးစမ်းမရမကငါပေး MS တို့ပြီးတော့အားရတဲ့အဲ့လိုကိုကိုကိုဖုန်းထားနေတဲ့ကြောက်ကသူချင်းရောက်ရင်လူတုံးပြီးစွန့်အားနေတယ်လို့ရှင်မောင်းတဲ့တတိ